Hello အားလုံးပဲမင်္ဂလာပါဒီလိုမျိုးခရုကစားဘူးကြတဲ့သူရှိလားနော်အပြင်မှာတကယ်စားဘူးကြတဲ့သူရှိလားစားလို့ရောကောင်းတယ်လားမသိဘူးနော်ဒီမှာလဲစားပြနေတဲ့ပုံစံကစားကောင်းမဲ့ပုံလားမသိဘူးနော်ကြည့်ကြရအောင်တချို့သူတွေကစားကောင်းတဲ့ပုံစံလေးနဲ့စားပြတယ်တချို့သူတွေကတော့နည်းနည်းယွန်တလူလိုမစားနိုင်တလူလိုနဲ့စားပြတဲ့သူရှိတယ်နော်ဒီတစ်ခါလဲစားကောင်းတဲ့ပုံစံနဲ့စားပြမှလားမသိဘူးနော်ကြည့်ကြရအောင်ညုတ်ဒီစောနဲ့နော်အသားလဲကြီးပဲနော်အသားများတယ်ဒီမှာအကုန်လုံးစားနိုင်မလားမသိဘူးနော်ညုတ်ဒီမှုံမြတ်ထဲတယ်စားကောင်းမလားမသိဘူးသူကလည်းညုတ်ဒီလဲစားနိုင်ကြတယ်နော်စားကောင်းမလားမသိဘူးကြိုက်ပြီဝါးအကြီးကလည်းထွက်ဒီလိုမျိုးခရုကလေးနော်ချက်ပြီးမှတေးလေးနဲ့လှေးပြီးတော့မှတုတ်ဆိုင်ကောင်းမလားမသိဘူးနော်သူကတော့အစိမ့်နဲ့စားလိုက်ပြီနည်းနည်းလေးအန်ချင်းတလူလူနဲ့နော်သူကလည်းဝါး